Mengalava Kamya, Janoga, did the Ganzali Maso, Microsoft ma Daboni Tere Kama, quoted her a Daboni Ryu, Benya Hubadiba, Lajana Webje, a ta out young legend a Kama Webje, Palomio Bianlo Yales or Nilan Lirio, Janor did the Ganzali ma, Yawi Bidon Mabje Bare, Tia the Ganzali Rojano, Metare, the Nandali Tiaule, she did. Pija Vidali Lepjian, Alone Tijin Nilo Metene, Thingazali to Coop Chedra, Genomia will be laid up your body. Taleo Ledripja Bibuya, Microsoft so well the cello point like Bame. Microsoft so well point lavi so you know, blind documents or a tail general when like Bame. When we do so you know, general Microsoft ma, Sassi Ripilo Yene go a double retention, go tell like double general Benya Tao. General Young Legend never no, Tiluno General Young Lebuya, Asian Zone Pony Tabia Bame, Taja General Microsoft ma Pony retention as we know, in Sas or a tail will be a day, Pechas or a tail and biro ma, this device or a tail will be do, Koya computer machine, go don't you make that only general UH and biro tell you Yavare, General detail and biro ma, Photoshop, color tag and biro, designs or a tail and biro. Down general double need about tell like Bame, a good imaginary the main bony tell like me, do a salad bevare, in Sasso be a low like Bame, a good lachi general dima bony the bone tetare, a deep bony got a loss general debone neari huge and so in, Swillo Yama Mahobo, a good general got double need tabi dore chema, bongo general got neari huge and so in, သူရဲ့ဒီဘက်ဘေးလေးမှာရှိနေတဲ့၄ရောက် option ဆိုတဲ့ထဲကိုကျွန်တော်တို့ဝင်မယ်ဒီထဲကနေပြီးတော့မှကျွန်တော်တို့ infra or tab ဆိုတာလေးကျွန်တော်တို့ရွေးပေးလိုက်မယ်ရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီပုံလေးကကိုလိုအပ်တဲ့နေရာလေးကိုကျွန်တော်တို့ရွှေ့ထားလို့ကျွန်တော်တို့ရသွားမယ်ပြီးရင်ပုံကိုအကြည့်အသေးကျွန်တော်တို့ down ကနေပြီးတော့ကျွန်တော်တို့ဒီမှာအကြည့်အသေးပြန်လို့ရမယ်အပေါ်မှာ rotate လှည့်လို့ရတဲ့နေရာလေးရှိမယ်ပေါ့အခုဒီရဲ့ပုံလေးကလောလောဆယ်ကျွန်တော်တို့တမင်ကဒီဘက်ကိုကျွန်တော်တို့လှည့်နေတဲ့ပုံစံမျိုးလေးဖြစ်နေတယ်ဒါကိုကျွန်တော်တို့ကဒီဓာတ်ပုံလေးကိုကျွန်တော်တို့ကဟိုဘက်ဒီဘက်ပြောင်းပြန်လှန်ကျင်တဲ့အခါပဲဖြစ်ဖြစ်ကျွန်တော်တို့အထက်အောက်ကျွန်တော်တို့ပြောင်းပြန်လှန်ကျင်တဲ့အခါပဲဖြစ်ဖြစ်ကျွန်တော်တို့ပြောင်းလဲလို့ရတဲ့နေရာလေးကတော့သူ့ကိုဆက်လက်လေးပေးထားပါမယ်ပြီးရင်တော့ပုံမှာရှိနေတဲ့ picture format ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးမယ်ဒီထဲမှာကျွန်တော်တို့ဘာသွားပြီးတော့တွေ့ရလဲဆိုတော့ဒီရဲ့နေရာလေးမှာကျွန်တော်တို့ rotate object ဆိုတဲ့ဒီနေရာလေးရှိတယ်ကျွန်တော်တို့ Microsoft Office 2013 2016သုံးတဲ့သူတွေကကျွန်တော်တို့ဒီနားလေးမှာ rotate ဆိုပြီးတော့ကျွန်တော်တို့ဒီပုံစံလေးကျွန်တော်တို့ရှိလိမ့်မယ်ပေါ့နော်အခုလက်ရှိကျွန်တော်ပြပေးတဲ့ Microsoft Office version ကတော့2021နဲ့ကျွန်တော်တို့ပြပေးတာဖြစ်တဲ့အတွက်အခုဒီရဲ့နေရာလေးမှာကျွန်တော်တို့ဒီရဲ့ပုံစံလေးကျွန်တော်တို့ပေါ်နေမှာဖြစ်ပါတယ်ဒီရဲ့နေရာလေးကိုတွေ့အောင်ရှာမယ်သူထဲမှာကျွန်တော်တို့ဝင်လိုက်လို့ဆိုရင်လည်းသူကဒီမှာ rotate right 90 degree ဆိုပြီးတော့မှကျွန်တော်တို့ပြနေပါတယ်ကျွန်တော်တို့ဒီရဲ့တပုံကို90 degree ကျွန်တော်တို့လှည့်ကျင်တာလားပေါ့ဒါအောင်မှကိုကဘယ်ဘက်အချမ်းနဲ့ပြီးတော့လှည့်ကျင်တာလားညာဘက်အချမ်းနဲ့ပြီးတော့လှည့်ကျင်တာလားဒီရဲ့နေရာလေးမှာကျွန်တော်တို့ရွေးချယ်ပြီးတော့လှည့်လို့ရတယ်ပြီးရင်ဒီပုံကိုကျွန်တော်တို့ကဘယ်ညာအထက်အောက်ပြောင်းလဲချင်လဲဆိုရင်တော့သူကဒီမှာ flip vertical တဲ့ vertical ဆိုတာကတော့ကျွန်တော်တို့အထက်အောက်ပြောင်းလဲချင်တဲ့အခါမှာသုံးတယ် flip horizontal ဆိုရင်တော့ကျွန်တော်တို့ဒီမှာသူကဘယ်ဘက်ညာဘက်ကျွန်တော်တို့ဟိုဘက်ဒီဘက်ပြောင်းလဲတာကိုကျွန်တော်တို့တွေ့ရပါတယ်ဒီတော့ကိုကဓာတ်ပုံလေးတွေထည့်ပြီးသွားလို့ကိုထည့်ထားတဲ့ဓာတ်ပုံလေးတွေကိုဘယ်ညာပြောင်းလဲချင်တယ်ဆိုရင်တော့ဒီထဲကနေပြီးတော့မှ play horizontal ဆိုတာလေးကိုကျွန်တော်တို့ရွေးချယ်လိုက်ပါမယ်ဒါဆိုရင်တော့ပုံလေးကဒီဘက်ကိုကျွန်တော်တို့လှည့်သွားတယ်ဒါဆိုရင်သူကပုံကဒီဘက်အနေထားပဲလှည့်နေတယ်ပေါ့နော်ဒီထဲကနေပြီးတော့ play horizontal ကိုရွေးလိုက်တာနဲ့တပြိုင်နက်ပုံကအခုလိုမျိုးလေးဘယ်ညာပြောင်းလဲသွားတာကိုတွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ဓာတ်ပုံတွေထည့်တဲ့အခါမှာပေါ့နော်အထူးသဖြင့်ကျွန်တော်တို့ဒီစာအုပ်ရဲ့ဘေးမှာကနုတ်ပန်းပေါင်လေးတွေကျွန်တော်တို့ထည့်တဲ့အချိန်မှာဆိုရင်ဒါလေးကအရင်အသုံးဝင်ပါတယ်ကျွန်တော်တို့ကနုတ်ပန်းပေါင်လေးတွေထည့်တဲ့အခါမှာကိုထည့်ထားတဲ့ဓာတ်ပုံပေါင်လေးကဒီဘက်ဘေးကိုကနုတ်ပန်းလေးကလှည့်နေပါတယ်ပေါ့ဒီဘက်ချမ်းနဲ့ကျွန်တော်တို့တက်နေတယ်ဒါကိုကျွန်တော်တို့ကဒီဘက်ဘေးမှာပြန်ပြီးတော့ဟိုဘက်ဒီဘက်လှည့်ကျင်တယ်ဆိုရင်အခုကျွန်တော်ပြပေးတဲ့ဒီထဲကနေပြီးတော့မှ play horizontal ဆိုတာလေးနဲ့ကျွန်တော်တို့ဒီမှာကိုထည့်ထားတဲ့ဓာတ်ပုံလေးကိုဘယ်ညာပြောင်းလဲနိုင်မှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့နားလည်လောက်မယ်လို့ထင်ပါတယ်ဒါလေးကတော့ကျွန်တော်တို့ Microsoft မှာဓာတ်ပုံတွေထည့်ပြီးသွားလို့ဆိုရင်ဘယ်ညာပြောင်းလဲတဲ့နည်းလမ်းလေးဖြစ်ပါတယ်ကျွန်တော်မေးထားတဲ့သင်တန်းသားလေးလည်းကျွန်တော်တို့အဆင်ပြေလောက်မယ်လို့ကျွန်တော်တို့ထင်ပါတယ်เนาะပြီးရင်နောက်ထပ်ကျွန်တော်တို့ဒီသင်ခန်းစာလေးမှာနောက်တစ်ခုပါထပ်ပြီးတော့မှကျွန်တော်သင်ကြားပေးလိုက်ပါမယ်ဒါလေးကလည်းကျွန်တော်မေးထားတဲ့သင်တန်းသားလေးနောက်တစ်ယောက်လည်းရှိတဲ့အတွက်တခါတည်းဖြေကြားပြီးသားလေးဖြစ်အောင်ကျွန်တော်ထပ်ပြီးတော့မျှဝေပေးလိုက်မယ်ပေါ့နော်ကျွန်တော်တို့ဒီမှာ Microsoft ရဲ့ကျွန်တော်တို့ဒီရဲ့အောက်ခြေလေးမှာကျွန်တော်တို့ remote ရဲ့ print layout ရဲ့ပြီးရင်နောက်ထပ်ကျွန်တော်တို့ web layout ရဲ့ဆိုပြီးတော့မှကျွန်တော်တို့ရှိတယ်အခုလောလောဆယ်ကျွန်တော်တို့
လက်ရှိစာရိုက်နေတဲ့ပုံစံလေးကကျွန်တော်တို့ print ပုံနဲ့ကျွန်တော်တို့ရိုက်နေတာဖြစ်တယ်ပေါ့နော် print layout အနေထားနဲ့ကျွန်တော်တို့ရိုက်နေတာဖြစ်ပါတယ်ဒါကိုကျွန်တော်တို့ကဒီပုံစံတိုင်းမဟုတ်တော့ဘဲနဲ့ဒီရဲ့အောက်ခြေလေးမှာကိုကလွှဲပြီးတော့မှ remote ကိုသွားပြီးတော့မှထားလိုက်မိတယ်ဆိုရင်ကျွန်တော်တို့ Microsoft Word မှာစာရိုက်တဲ့အချိန်မှာပုံမှန်ရိုက်နေကြအတိုင်းမဟုတ်တော့ဘဲနဲ့အခုလိုပုံစံကြီးသူကစာတွေကိုအနေထားဖတ်တဲ့ပုံစံကျွန်တော်တို့ရောက်သွားမှာပေါ့နော်တိတောင်ကျွန်တော်ဒီမှာနမူနာစာပိုင်လေးကျွန်တော်ခေါ်လိုက်ညီမချင်းလေးထုတ်ပြီးတော့ IAD run လို့ရိုက်မယ်ကွင်းလေးစပြီးတော့မှစာပိုင်2ပိုက်လောက်ခေါ်လိုက်အန်တာလေးခေါ်လိုက်ပါမယ်အခုလောလောဆယ်တော့ကျွန်တော်တို့ဒီထက်ကနေပြီးတော့မှ print layout ကိုရွေးထားတဲ့အတွက်ကျွန်တော်တို့ပုံမှန်စာရိုက်နေကြမြင်ကွင်းလေးတိုင်းပဲရှိနေပါတယ်ဒါကိုကျွန်တော်တို့ကဒီမှာ remote ကိုပြောင်းလိုက်တယ်ဆိုရင်သူကပုံမှန်စာရိုက်တဲ့အနေအထားမဟုတ်တော့ဘဲနဲ့စာတွေကိုကျွန်တော်တို့မြင်ကွင်းရှင်းရှင်းနဲ့ဖတ်လို့ရတဲ့အနေအထားကိုကျွန်တော်တို့ရောက်သွားတာဖြစ်ပါတယ်ဒါကိုမသိဘဲနဲ့ဒီရဲ့နေရာလေးမှာ remote ကိုရွေးထားတာကိုကျွန်တော်တို့မသိဘဲနဲ့ကိုက Microsoft Word ကိုလည်းအကောင့်အသုံးမပြုတတ်နေသေးဘူးကျွန်တော်တို့ပုံမှန်စာရိုက်နေတဲ့အတိုင်းမဟုတ်တော့ဘဲနဲ့ဘယ်လိုပုံစံကြီးကျွန်တော်တို့ပြောင်းသွားမှလည်းမသိတော့ဘူးပေါ့နော်ကာစာကြီးလည်းကျွန်တော်တို့ချရတာသိပြီးတော့မှအစင်မပြေတော့ဘူးဒီလိုမျိုးတွေဖြစ်နေတဲ့အတွက်ကိုကနည်းနည်းလေးဒီကြောင်သွားနိုင်တယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့အခုလိုမျိုးပုံစံပြောင်းလဲနေတယ်ဆိုရင်တော့ဒီရဲ့အောက်ခြေ standard bar လေးမှာကျွန်တော်တို့မုတ်3ခုရှိတယ် remote ရဲ့ print layout ရဲ့ web layout ရဲ့ဆိုပြီးတော့3ခုရှိပါတယ်ဒီထဲမှာကျွန်တော်တို့ကပုံမှန်အတိုင်းထားဖို့ရအတွက် print layout ဆိုတာလေးကိုရွေးလိုက်တယ်ဆိုမှပုံမှန်မြင်ကွင်းလေးအတိုင်းကျွန်တော်တို့ပြန်ပြီးတော့ရောက်လာမှာဖြစ်ပါတယ်တခါတလေမှာကျွန်တော်တို့ remote ကိုရွေးထားမိတာမဟုတ်ဘဲနဲ့ web layout ကိုကျွန်တော်တို့ရွေးထားမိတဲ့အခါလည်းရှိတယ် web layout ကိုရွေးလိုက်မိတဲ့အခါမှာဆိုရင်လည်းသူကဒီမှာကာစာကအခုလိုပုံစံနဲ့ကျွန်တော်တို့ပြနေတယ်ပေါ့ဒီပုံစံကြီးကျွန်တော်တို့ဖြစ်နေတယ်ပေါ့နော်စလုံးတွေကတေးသေးလေးနဲ့အခုလိုမျိုးပုံစံတိုင်းကျွန်တော်တို့ဖြစ်နေတာဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့ Microsoft Word မှာပုံမှန်မြင်ကွင်းအတိုင်းမဟုတ်တော့ဘဲနဲ့စာရွက်ကအခုလိုပုံစံပြောင်းလဲနေတယ်ဆိုရင်တော့ဒီရဲ့အောက်ခြေလေးမှာကျွန်တော်တို့အလဲကောင်မှာရှိနေတဲ့ print layout ဆိုတာလေးကိုကျွန်တော်တို့ရွေးပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ပုံမှန်အတိုင်းလေးပြန်ပြီးတော့မှရရှိသွားမှာဖြစ်ပါတယ်ဒါဆိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးတွေကလက်တွေ့လုပ်ငန်းခွင်မှာလည်းအရန်အသုံးဝင်မဲ့သင်ခန်းစာလေးတွေဖြစ်တဲ့အတွက်ကျွန်တော်မျှဝေပေးတာဖြစ်ပါတယ်အကယ်၍ Microsoft Word နဲ့ပတ်သက်ပြီးတော့မှကိုမသိသေးတဲ့အကြောင်းအရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ရဲ့ Facebook page Messenger ကနေပြီးတော့ပဲဖြစ်ဖြစ် comment နေပြီးတော့ပဲဖြစ်ဖြစ်ကျွန်တော်တို့ mail လို့ရပါတယ်ကျွန်တော်အတက်နိုင်ဆုံးပြန်လဲပြီးတော့မှဗီဒီယိုလေးတွေလုပ်ပြီးတော့မျှဝေပေးမယ်ပေါ့နော်တကယ်လို့သင်ခန်းစာလေးတွေကိုလေ့လာပြီးသွားပြီဆိုရင်လည်းသင်ခန်းစာလေ့လာထားတဲ့ comment ရဲ့အောက်မှာ DONE done ဆိုပြီးတော့လည်းရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုတော့ဗီဒီယိုရတော့အမှန်တကယ်လိုက်ပြီးတော့မှလေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ